ကျွန်တော်တို့ကိုယ်နေမှာသွားဖို့ကြတော့အချိန်ခဏခဏချင်းဒါပေမဲ့ဘုရားကျောင်းမှာဘုရားနဲ့မေတ္တာဟာရဖွင့်လို့ကြတော့အချိန်ကျွန်တော်တို့ချိတော့6နိုင်ပဲစမယ်ဆိုရင်9နိုင်ရောက်တော့9နိုင်ဝဲ9နိုင်စမယ်ဆိုတော့9နိုင်ကျွဲเนาะကျွန်တော်တို့ခရစ်တော်ရှင်ပြန်ထောက်မြောက်တဲ့
ဒီဟာကြောင့်စိတ်ဒီပေါ်လာတာဘာကြောင့်ဘာအပြစ်ကြောင့်
ဖယားနဲ့မိတ္တဟာယဖွဲ့မရအောင်အမျိုးမျိုးဖြစ်လာတာတွေနဲ့ပြစ်ကြောင်ဖြစ်တယ်။ဒါဆိုပြစ်ဆိုတာပါလေ What is sin? စဉ်းစားကြည့်အောင်။အပြစ်ဆိုတာကကျမ်းစာထဲမှာကြည့်မယ်ဆိုရင်ဖယားခင်ရဲ့ပြည့်ရတရားကိုဖောက်ပြန်ကျိုးလွန်ခြင်းအပြစ်လို့ကျမ်းစာခေါ်တယ်။ဖယားခင်ရဲ့ပြည့်ရတရားဖောက်ပြန်တာကျိုးလွန်တာအပြစ်လို့ခေါ်တယ်။တိယော၃လေးကိုကျွန်တော်ကြည့်တဲ့အခါမှာပြည့်ရတော်ကိုကျိုးလွန်ခြင်းဖြစ်တယ်ဒုစရိုက်တွေက Sin is the transgression of the law of God လို့ခေါ်တယ်။အပြစ်ဒုစရိုက်ဆိုတာကတော့ဖယားသခင်ရဲ့ပြည့်ရတော်ကျိုးလွန်ခြင်းဖြစ်တယ်ကျမ်းစာပေါ်တယ်ဖယားကြီးရဲ့ပြည့်ရတော့ကျွန်တော်တို့ဘယ်မှာတွေ့ရကျမ်းစာကျွန်တော်တို့အုံးအုံးတွေ့ရဖယားကြီးကမလို့ရဘူးလို့ပြောတဲ့ဟာကိုကျွန်တော်တို့လုံးလိုက်လုံးလိုက်တာပြစ်သားဖြစ်ဖြစ်ယာကုပ်အခန်းကြီး၄ရဲ့စစ်ကုန်းနဲ့မှာအပြစ်ဆိုတာပြန်ရှင်းပြပေးတယ်ကောင်းသောအကျင့်ကိုတည်ရမကျင့်ပဲနေတော့သူပြစ်ရှိသည်ကောင်းသောအကျင့်ဖယားခင်နဲ့မိတ္တဟာယဖွဲ့ဟာအရာလိုရတယ်ဖယားကမိတ်ဆွေနဲ့ကျွန်တော်ဖန်ဆင်းတာသူ့ကိုဝတ်ပြုကူးကွယ်သူနဲ့မိတ္တဟာယဖွဲ့ဖန်ဆင်းတယ်ဆိုတာကောင်းတယ်ဆိုတာတည်ရသားတယ်အချက်ရောက်လာတဲ့အခါမှာလမ်းတွေအမျိုးမျိုးဖြစ်လာတာဖြစ်ဖြစ်မိတ်ဆွေရဲ့တက်တာမှာအဲ့ဒီပြတ်ထလုပ်ချင်သေးတယ်စဉ်းစားကြည့်အပြစ်ဆိုတာပါလေဖယားရဲ့ပြည့်ရက်ကိုကျိုးလွန်ခြင်းဖယားခင်ကသူနဲ့သူမိတ္တဟာယဖွဲ့ဖို့သူနဲ့သူဝတ်ပြုကိုးကွယ်သူ့ကိုဝတ်ပြုကိုးကွယ်သူ့ကိုဘုန်းတော်ထင်ရှားဖို့ကျွန်တော်တို့အားစင်တာဖြစ်တယ်ဒါပေမဲ့အဲ့ဒီပြည့်ရက်ကိုကျွန်တော်တို့ကကျိုးလွန်တဲ့အခါမှာအပြစ်ကျိုးလွန်တာဖြစ်တယ်ကျွန်တော်တို့ရဲ့တက်တာမှာအပြစ်ပဲမကျေကျိုးလွန်တာယာကုပ်ရဲ့chance ya ko kha ji le a ne sit sit ko ne ma ji le kha ma kaung do chit ko ma chit be ni do tu ya pi shi ni chana lo be na kha a pi lo mi lo de i twet lo ya ma mi twet na mu ta ha kaung ne so la chana lo ti ya da le kare paw ba be ai se ai pi lo ni chin ma u la ti ha ko lo ya ma so la ti ya da le chana lo ga ဒီ time ပေါ်မှာလဲပြီးတော့ကောင်းတဲ့ TV တွေပဲကျွန်တော်ကြည့်ချင်ပါဘူးလားကောင်းတဲ့ဒါလို့ရမယ်ဖယားအပြစ်မဟုတ်ရင်တော့မပြီးတန်းစုအတွက်ကိုယ့်အတွက်ကောင်းတယ်ဆိုတာသိရင်လည်းမလုပ်ပဲနေတာအပြစ်ဖြစ်တယ်ချက်မှာပေါ်တယ်အဲ့ဒါဆိုရင်မိတ်ဆွေနဲ့ကျွန်တော်ရဲ့တက်တာဘယ်နှခါပြကျိုးလွန်ပြီလေကျွန်တော်တို့ကပြစ်ဒီလောက်ကျိုးလွန်နေဆိုရင်မိတ်ဆွေနဲ့ကျွန်တော်ဟာဖြောင့်မတ်တဲ့လို့လို့ပြောလို့ရမှာဒီလောက်ပြစ်ကျိုးလွန်လို့ရှိရင်မိတ်ဆွေနဲ့ကျွန်တော်ဟာဖြောင့်မတ်ခြင်းဒီကတိချင်းထာဝရတက်တာလို့ကျွန်တော်ပြောလိုက်တဲ့အခါမှာဖြောင့်မတ်တဲ့လို့ဖြစ်နိုင်လားကျွန်တော်တို့ကဒီလောက်ပြစ်ကျိုးလွန်နေလို့ဟာထာဝရတက်ဘယ်လိုနဲ့ရနိုင်လဲမောလာကျမ်းစာပြောတယ်ယောမခန်းကြီးတော်မဆက်တော်မှာလူအပေါင်းတို့ဒီဒုစရိုက်ကိုပြုတ်ရဖျားသခင်ရှိတော်မှာအတေပြတ်ကြပြီမိတ်ဆွေတေပြတ်ကြကျွန်တော်တို့ကပြလောင်းပဲနေတာနဲ့ဆွလက်ကျွန်တော်ဒီရဆွနေတော့ကိုပက်ထရစ်နဲ့ဆွနေတဲ့တော့အယောင်နေတဲ့တူတယ်ကျွန်တော်တို့ကနှဆင်တယ်နော်နေတာနဲ့ပါနဲ့အာပြင်ဆင်တယ်ဒါပေမဲ့ကျမ်းစာအရဆိုရင်ကောင်းသောအကျင့်ရှိတဲ့အတိုင်းကျွန်တော်တို့ကလုံးဝမလုပ်နိုင်တဲ့အခါမှာကျွန်တော်တို့ကပြစ်သားဖြစ်တယ်မဟုတ်လားမပြည့်စုံသေးဘူးလူတွေကကြီးတဲ့အခါမှာသူကချောတာပဲအဲမဟုတ်လားဒီဟာလေးတွေတတ်လာတဲ့အခါမှာတကယ်ဆရာကြီးတွေပဲမဟုတ်လားတမ်းပဲကျမ်းစာအဖြစ်ကြီးတဲ့အခါမှာအပြစ်မကျိုးလို့ပဲလေကျွန်တော်တို့ကမနေနိုင်ဘူးအဲ့ဒါပြတ်နာဖြစ်ဖ
พยาธิซึ้งซาไปในคามากาวเด้ติยตาเราจะรู้ก็ไม่ลงไหนกูไม่ลงกูดีเทมาพยาธิจောက်เด้เราจะรู้ပြောอยู่ตามาเล็ดด้วยอ้าลงมั้ยไม่ไล่ไม่จ๋าอภิตาบัวขนาดแต่ตู้มาไม่ลงกูสุดาจะรู้ดีอ่ะอภิตาบัวขนาดไม่ลงลงชื่อเองจ้างสาก็ถ้าจี้ได้กามาအပိယခါပါတယ်သင်ချင်းယောမခေါင်းချီချအောင်စစ်တုံးအပိယခါသင်ချင်းလို့ဆိုလာတဲ့အခါမှာကျွန်တော်တို့ကကောင်းတယ်လို့သိရတာနဲ့မလုံနိုင်လို့ရှိရင်အပိကိုကျိုးလွန်တဲ့သူတွေဖြစ်ကြတယ်အပိကျိုးလွန်တဲ့သူကတော့အပိသားပဲအပိသားကတော့ပါတယ်သင်ချင်းကျွန်တော်တို့ကတော့တရားမှဖြစ်တယ်နော်မရှိမနဲ့ပြန်ပါဖြစ်လာတယ်ဆိုတာပြောလို့လည်းရတယ်မြတ်ဦးကျွန်တော်တို့အလုံးအပြစ်သားဖြစ်တယ်ကောင်းတယ်လို့သိရတာနဲ့မလုံမကြဘူးဘာဖြစ်လို့ကောင်းတယ်လို့သိရတာနဲ့မလုံနိုင်တဲ့ဒီစိတ်ဖြစ်လာတယ်အဲ့ဒီအပြစ်ဆိုတဲ့စိတ်ကိုဘယ်ကနေပေါ်လာတာကြည့်မယ်ဆိုရင်ကျွန်တော်ရဲ့ပထမမိသားမိဘစေကတဲ့ကျွန်တော်တို့ရတာဖြစ်ပထမမိဘဆိုတာကလူတွေအားလုံးမွေးဖွားစီတဲ့မိဘပထမမိဘအာဒမ်နဲ့အီဝါဆိုတာကျွန်တော်ရှိအဲ့ဒီအာဒမ်နဲ့အီဝါကခရီးသခင်ရဲ့စကားနားမထောင်တဲ့အခါမှာအပြစ်သားပေါ်ဖြစ်ကျွန်တော်တို့လူသားတွေကမျိုးပေါ်မှာမှဖြစ်ကြတယ်ဘာဖြစ်လို့လဲမိဘတခုမိဘတခုထဲလို့ပြောမလားပထမမိဘကတော့အားလုံးစင်ပြစ်လာတာဖြစ်တယ်အာဒမ်နဲ့ယောဝါကကလေးတွေမွေးလာမွေးလာပြီးတော့အဲ့တော့ music ရဲ့ new generation after generation ဖြစ်လာပြီးတော့အာဒမ်နဲ့ယောဝါကနေစင်တဲ့လူလာတွေအားလုံးဖြစ်ကြအဲ့ဒီအာဒမ်နဲ့ယောဝါကဖယားသခင်ရဲ့ပြည့်တရားနားမထောင်တဲ့အခါမှာအဖြစ်သားဖြစ်လာတာဖြစ်တယ်။ဘုရားသခင်ကအစဖန်ဆင်းတဲ့အခါမှာသူနဲ့ပြောပြောဆွဆွမေတ္တာဟာရဖွဲ့တူဖန်ဆင်းထားတာဖြစ်တယ်။မိတ်ဆွေနဲ့ကျွန်တော်ဘုရားသခင်ကဖန်ဆင်းတဲ့အခါမှာသူနဲ့သူပြောပြောဆွဆွနဲ့မေတ္တာဟာရဖွဲ့ဖန်ဆင်းတယ်လို့ပဲ။အာဒာနဲ့အေဝပထမလူပထမမိဘမိဘကဘာမှာသူတို့မဆက်ပြီးတော့ရှိဘူး။နော်။အာဒာနဲ့အေဝဘုရားသခင်ကဖန်ဆင်းတဲ့အခါမှာသူနဲ့แค่แค่สุราไม่ชื่อสุรินทร์สุราไม่ชื่อติชินสุราแล้วไม่ชื่อทาวรอะอัตชินบุทาวรพยาธิคินเนี่ยมิตรหายป่วยตัวผ่านเส้นทาวรผิดแท้ผ่านเส้นทาวรี่โดดีหากูไม่รู้อยากรู้สุราตัวปัญญาเตียทาราชื่อเนี่ยมะซายากูสุเรเนาะดีอัสตีโกมะซายากูฟอร์บิดเดนฟรูทโดคนยาดิงไกลาไปแล้วတော်တော်လည်းပဲကျမ်းစာမှာကြည့်မယ်ဆိုရင်ကပ္ပဝုချက်ခန်းကျင်ကအငယ်၁၆ကိုကြည့်မယ်ဆိုရင်နော်သူအပြင်ရဲ့တီးကိုကမဆာရကျမ်းစာမှာရှိတယ်နော်မဆာရဘူးလို့ဖျားတော်ကပြည့်ညတ်တရားထားတယ်ဒါမဲ့ကပ္ပဝုချက်ခန်းကျင်တော့အငယ်၆ကိုကျွန်တော်တို့ဖတ်တဲ့အခါမှာပါဖြစ်တာလေမိန်းမသည်အတီးကိုယူလဲစား၏မိမအတီးကိုယူရဲစား၏လို့ကြားစမ်းတာကျွန်တော်တွေ့ရတယ်။သူမြမကမိမိခင်မောအားလဲပေးရသူဒီလဲစား၏။မိန်းကလေးတွေကသူတို့ယောက်ျားရရှင်းလို့သူတို့စားတဲ့အတိုင်းသူတို့စားစီခြင်း။အဲ့ဒီမိန်းကလေးကအေဝကသူစားတာမကဘူးသူ့ယောက်ျားကိုလည်းပေးလိုက်တယ်။မလုံရဘူးဆိုတဲ့အရာကိုသူတယောက်ချေလောက်တာမကဘူးနဲ့သူ့ယောက်ျားကိုလည်းလောက်ခံတယ်။ဒုက္ခပါပဲ။အဲ့တော့သူတို့ဟာပြစ်သားတွေဖြစ်လာဖြစ်တယ်စားလိုက်တဲ့အခါမှာဖယားသခင်ရဲ့ပြည့်ညတ်တရားကိုကျူးလွန်လာဖြစ်တယ်ခုနယောမအခန်းကြီး6အငယ်23မှာအပြစ်တရားရဲ့ခါကတည်ခြင်းအဲ့ဒီလိုဖယားသခင်ရဲ့ပြည့်ညတ်တရားကျူးလွန်လာတဲ့အခါမှာတည်ခြင်းတို့ရောက်လာဖြစ်တယ်ဆိုတော့တည်ခြင်းတို့ရောက်လာတဲ့အခါမှာ
ကျွန်တော်အားလုံးရဲ့ဒီပထမမိဘကနေစဉ်းသက်တဲ့လူတိုင်းအဖြစ်သားတွေဖြစ်ပြီးတော့ကျွန်တော်တို့ဟာတည်ခြင်းတို့ရောက်ရမယ်လို့ဖြစ်တာဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ငင်းလို့မရဘူးမျက်စိထဲမှာကျွန်တော်တို့မြင်တဲ့အတိုင်းလူတွေဟာတည်ကြတယ်မဟုတ်ဘူးလားတနေ့မှလူပဲနဲ့ရောက်တည်တယ်ဆိုတာကဘာမှရည်တွက်လို့မရဘူးရည်တွက်လို့မရတော့ပါဘူးလူတွေတည်တယ်အဲ့ဒီတည်ခြင်းဆိုတာကဒီအပြစ်ကြောင့်ဖြစ်တယ်ပထမဘုရားသခင်ကလူတွေကိုဖန်ဆင်းတဲ့အခါတည်ခြင်းဆိုတာမရှိဘူးထာဝရသခင်ဘုသူဖန်ဆင်းထားတာဒါပေမဲ့ဘုရားသခင်ရဲ့စကားနားမထောင်တဲ့အခါမှာတည်ခြင်းသူရောက်လာဖြစ်တယ်အဲ့ဒီပထမမိဘရဲ့ပြစ်မှားမှုကြောင့်ကျွန်တော်လည်းပါဆိုင်လို့လေကျွန်တော်က 21st century century မှာနေတဲ့ကျွန်တော်နဲ့ပါဆိုင်လို့လေဒီကပြောချင်ပြောလေဒါပေမဲ့ကျမ်းစာမှာကျွန်တော်တို့တွေ့တာကတော့ယောဘအခန်းကြီး9အငယ်7မှာဆိုရင်အာဒံပြစ်မှားသည့်နေသူမပြစ်မှားသောသူတို့ကိုပင်အဆူရ၏အာဒံရဲ့ပြစ်မှားမှုကြောင့်မပြစ်မှားတဲ့လူသားတွေအားလုံးကိုအဆူရတယ်ကျမ်းစာအဲ့ဒီအဲ့ဒါကျွန်တော်တို့ကိုရပါတာဖြစ်တယ်ဆိုတာကျမ်းစာမှာကျွန်တော်တွေ့ရတယ်အာဒံဟာခရစ်တော်ရဲ့တိုင်လို့ခေါ်တယ်အဲ့လိုဆိုရင်အာခရစ်တော်ရဲ့ပုံသဏ္ဍာန်ဖြစ်တယ်အာဒံကြောင့်ကျွန်တော်တို့ဟာပြစ်သားဘဝရောက်လာတဲ့ပုံစံနဲ့ခရစ်တော်ကြောင့်ကျွန်တော်တို့ဟာကယ်တင်ခြင်းတို့ရောက်တယ်ဆိုကျမ်းစာမှာကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒီလိုနဲ့ကျွန်တော်တို့ပြစ်သားတွေဖြစ်လာကြတာဖြစ်တယ်အဲ့ဒီပြစ်သားတွေဖြစ်တဲ့အတွက်ကြောင့်ဖယားသခင်နဲ့မိတ္တဟယပွဲဖို့ဖယားသခင်နဲ့အတူတူတချင်းဆိုဖို့ယုံကြည်သူတွေနဲ့မိတ္တဟယပွဲဖို့အချိန်ရလာတဲ့အခါကျရင်အမျိုးမျိုးလာလွယ်ကြပုံမှာဖြစ်အမျိုးမျိုးလာလွယ်ကြဖယားသခင်ကအဲ့ဒီဥယျာဉ်မှာအာဒံနဲ့ပရိယံကလေးရှိထားတာသူရှိတယ်ပရိယံဆိုတာကအဲ့ဒီလိုပြောမယ်ဆိုခါနဲ့လို့ခေါ်တယ်အဲ့ဒီပရိယံဆိုတာကဘာလဲဆိုရင်နေအဲ့ဒါလို့လို့ရှိရင်ဒီလိုဖြစ်သွားမယ်မလို့လို့ရှိရင်ဒါကဒီလိုလို့ဆိုတာ covenant of work လို့ခေါ်တယ်အလို့အားဖြင့်ပရိယံဆိုတာကျွန်တော်တွေ့ရတယ်အဲ့ဒီဥယျာဉ်ဆိုလို့ချင်တာကဖယားသခင်ကဒီဟာမလို့ရဘူးဒီဟာမစားရဘူးဒါမလို့ရင်ခင်ဗျားတို့ထာဝရအသက်ရှင်မယ်ငါနဲ့မိသားအဖွဲ့မယ်ဒါလို့လိုက်တဲ့လို့လိုက်လို့ရှိရင်အများတို့တည်ခြင်းရမယ်ဆိုတဲ့ဒီကတိစာချုပ်ပုံစံပေါ့ကတိပေးတဲ့အခါ covenant of work လို့ခေါ်တယ် work လို့တို့ပြောချင်တဲ့အခါစားတာမစားတာအလုပ်ပုံစံမျိုးနဲ့ကျွန်တော်စားလိုက်တဲ့အခါက work ပုံစံမျိုးဖြစ်တယ်နော်ဆိုလိုချင်တာကဖယားသခင်ကဒါမစားရဘူးမကျိုးလို့ရဘူးလို့သူပြောတဲ့ဟာကိုအာဒံနဲ့ဧဝကလိုက်နာရမှာဖြစ်တယ်။မလိုက်နာတဲ့ခါကျတော့ဖယားသခင်ရဲ့ပဋိညာဉ်ကိုသူကအာဒံကချက်ပလိုက်တာဖြစ်တယ်။ဖယားသခင်နဲ့သဘောတူပဋိညာဉ်ရှိထားတဲ့အရာကိုအာဒံကချက်ပလိုက်တာဖြစ်တယ်။အဲ့ဒါကြောင့်ကျွန်တော်တို့လူသားတွေအားလုံးအပြစ်ထဲမှာရောက်လာတာဖြစ်တယ်။တမန်တော်ဝတ္ထုအခန်းကြီး18အငယ်26မှာဘုရားသခင်သည်မြေတစ်ပြင်လုံးကနေရတော်လိုအမျိုးမျိုးတို့ကိုတသွေးတီးနဲ့ငါထောက်ပြပါနော်တသွေးတီးနဲ့ဖန်ဆင်းတော်မူ၍ဖိအာဒံရဲ့သွေးကနေဆင်းသက်လာတဲ့သွေးတွေဖြစ်ကြတသွေးတီးနော်သူတို့ဟာကွဲဝေစီမံတော်အချိန်ကာလကို၎င်းသူတို့၏နေရာပိုက်ချကို၎င်းပတ်သားတော်မူ၏ဘုရားကနေရာပိုက်ချကျွန်တော်တို့ရဲ့အပြစ်ဖြစ်လာတာဖြစ်တယ်။သူ့စီကနေဆင်းသက်လာတဲ့လူမျိုးတွေကိုကျွန်တော်တို့အားလုံးလူသားတွေဖြစ်ကြတယ်။ကလေးတယောက်မွေးပွားလာတယ်၊မွေးလာတယ်။သူမွေးလာတဲ့အခါမှာတော့ဘာမှမလုပ်နိုင်ဘူးပေါ့။ဒါပေမဲ့မိမတွေကမတင်ပေးတဲ့မလုပ်နဲ့ဆိုတဲ့စကားမိမစကားကနေထွက်
အောင်သူကြေးလာတဲ့အခါမှာမကောင်းတဲ့အရာတွေလုပ်မကောင်းတဲ့အရာတွေဆိုတာမိဘကမလုပ်စေချင်တဲ့အရာတွေသူတို့လုပ်တယ်ကလေးတွေအမှဆိုရင်ဖယားတစ်ခေကမလုပ်နဲ့မကောင်းဘူးအဲ့ဒီလိုမျိုးပြောမလို့ကလေးတွေဝိစားငွေလာတဲ့အခါမှာဖယားနဲ့မိတ္တဘာယာကွဲပြီးတော့ဒီအပြစ်ဆိုတဲ့ဟာမရှိအောင်ဖယားကအစားဖန်ဆင်းထားတာဖြစ်တယ်ဒါမြအာတံကြောင့်ကျွန်တော်တို့ဒီလိုဖြစ်လာဖြစ်ကျွန်တော်တို့ကလေးတွေနော်ဒီမှာရှိတဲ့ KFC မှာရှိတဲ့ကလေးတွေအကောင်းပါနော်ကြည့်မယ်ဆိုရင်မလုံနဲ့မကင်နဲ့မထိနဲ့အဲ့ဒါမှကျွန်တော်တို့ပြောကျွန်တော်တို့ကိုလည်းကျွန်တော်တို့မိဘတွေကပြောကြတယ်လေနည်းနည်းချင်းပြင်းလာတဲ့အခါမှာမိဘစကားနာမထောင်လာနော်အမျိုးမျိုးလောက်ကရှိကြတယ်အခုချိန်ထိတောင်တော့ကျွန်တော်တို့ကကောင်းတယ်လို့သိရတာနဲ့မလုံတာရှိကြတယ်အဲ့ဒါလေအာတန်ကပရိညာကိုဖောက်ဖြစ်လို့ကျွန်တော်တို့ရှိပြရပါဖြစ်တယ်။အာတန်ကြောင့်ကျွန်တော်တို့ကဒီအပြစ်သားတွေဖြစ်လာတာဖြစ်တယ်။နော်။အဲ့ဒါကြောင့်ဒီညာကျမ်းစာကိုကျွန်တော်တို့ကြည့်တဲ့အခါမှာအာတန်ရဲ့ပြစ်မှုကြောင့်အမှားလုံးပြီးတဲ့မှာအတွေ့အကြုံကျွန်တော်တို့ကဘယ်အခြေအနေကိုရောက်ကြတယ်ဆိုတာကျမ်းစာမှာကျွန်တော်တွေ့ရတယ်။ယောမခန်းချင်းကအငယ်7နဲ့မှာအပြစ်တရားသည်တယောက်တော်သူအားဖြင့်ဒီလောကသို့ဝင်လေဝင်၍အပြစ်တရားအားဖြင့်တင်ချင်းတရားဝင်သည်နဲ့အညီဆိုပြီးတော့ကျွန်တော်ကြားတာတွေ့ရတယ်အပြစ်မရှိလို့ဒီအာတာကအပြစ်မလုပ်မီလို့ရှိရင်ကျွန်တော်တို့ကတင်မှာမဟုတ်တော့အာတာရဲ့ပရိညာဖောက်ပြတဲ့အတွက်ကြောင့်ဖရားရဲ့ပြည့်ညတရားဖောက်ပြတဲ့ကျိုးလိုတဲ့အတွက်ကြောင့်ကျွန်တော်တင်ချင်းတို့ရောက်တာဖြစ်တယ်ကျွန်တော်တို့ mix ရေနော်ကျွန်တော်တို့တည်တဲ့ကိုဆုံးသွားတာဘာကြောင့်လဲတချို့လူတွေငယ်ငယ်လေးနဲ့တည်ငယ်ငယ်လေးနဲ့ဆုံးသွားတာဘာကြောင့်လဲအဲ့ဒီတည်ခြင်းဆိုတာအာဒံရဲ့ပြစ်မှားမှုကြောင့်ရောက်တာဖြစ်တယ်ကဘာဦးချမ်းကကျွန်တော်ကြည့်နေဆိုတွေ့ရတယ်ကျင်ချင်းခါလို့ကျွန်တော်တို့ကဒီတည်ခြင်းရောက်တာဖြစ်တယ်ဒါဆိုကျမ်းစာကတယောက်တော့သူရဲ့အပြစ်ကြောင့်လူတွေအားလုံးကတည်ခြင်းတို့ရောက်ရှိကြတယ်ကျမ်းစာမှာကျွန်တော်တွေ့ရတယ်လူအပေါင်းတို့ဒီအပြစ်ရှိသောကြောင့်တည်ခြင်းတို့ရောက်ရကြတယ်ငင်းတို့မရဘူးကျမ်းစာဒီနေ့ကျမ်းစာနှုတ်ကပတရားကျွန်တော်တို့ရှင်ကိုပဲလို့ရပါတယ်ဆိုတော့ကျွန်တော်တို့ဒီကြည့်ကြတာလူအပေါင်းတို့ဒီအပြစ်ရှိသောကြောင့်တည်ခြင်းတို့ရောက်ရကြတယ်ဆိုတာလုံးဝငင်းတို့မရဘူးကျွန်တော်တို့ဟာအပြစ်သားလို့ဖြစ်ကြတယ်ဆိုတာငင်းတို့မရဘူးမယုံရင်နေ့တိုင်းမိတ်ဆွေရဲ့အသက်တာစဉ်းစားကြည့်အပြစ်ဆိုတာပါလေကောင်းတယ်ဆိုတာတည်ရတာနဲ့မလုပ်တဲ့လူကအပြစ်သားဖြစ်တယ်လို့ပြောအဲ့ဒီကောင်းတယ်ဆိုတာတည်ရတာနဲ့မလုပ်ဘဲနဲ့နေနိုင်တဲ့လူရှိတယ်စဉ်းစားကြည့်ရှင်းမှာမဟုတ်ဘူးအဲ့ဒါကြောင့်ကျွန်တော်တို့ဟာအပြစ်သားတွေဖြစ်ကြတယ်ဆိုတာငင်းလို့မရဘူးတခုအတိတ်ငယ်ငယ်လေးနဲ့ဆုံးသွားတယ်လို့ကျွန်တော်တို့သိရပါတယ်ငင်းလို့မရဘူးကျွန်တော်တို့အပြစ်သားတွေဖြစ်ကြတယ်ဆိုတာနောက်တစ်ခုကယောမခန်းကြီးတော်ငယ်30မှာကြည့်မယ်ဆိုရင်ယောမခန်းကြီးတော်ငယ်30မှာတီချန်းစာဟာကျွန်တော်ရအကြိုက်တာဆိုတာကတကယ်တော့ကျွန်တော်တို့ရဲ့တက်တာတကယ်တကယ်ဒီချန်းစာကပေါ်ပြတယ်ယောမခန်းကြီးတော်ငယ်30မှာ No one is righteous ဖြောင်းမတဲ့သူတရားမှမရှိဘူးချန်းစာပြောတယ်ဖြောင်းမတဲ့သူတရားမှမရှိဘူးဒီကဘာပေါ်မှာချောင်းမတဲ့လို့တရားမှမရှိဘူးလို့ကျွန်တော်ကျမ်းစာကပြောတာရှိပါတယ်။ယောမခန်းကြီးတောင်းငယ်တစ်စင်းမှာအာဒီလိုအရန်ကောင်းတာပဲ။သူ့ရဲ့ဖယားသူ့အရန်ကိုကိုွယ်တာပဲ။သူ့ဆက်ကတာပဲ။ဒါနဲ့ကျမ်းစာကချောင်းမတဲ့လို့တရားမှမရှိဘူးကျမ်းစာကျွန်တော်တို့ပြောတယ်။ဆိုလိုချင်တာကကျွန်တော်တို့အားလုံးမှာပိတ်သားတယ်ဖြစ်ကြတယ်။ဘာဖြစ်လို့ချောင်းမတဲ့လို့ရှိဘူးလို့ကျမ်းစာကပြောတယ်။ပြည့်တဲ့ရာရဲ့ခြင်းကိုအမည်ပြုတော်သူရှိသည်များလို့ဒီအကျင့်နဲ့ဆက်ဆံကြ၏။ဘာဖြစ်လို့ကျွန်တော်တို့ဟာဖြောင့်မတဲ့လူမရှိဘူးဖြောင့်မတဲ့လူမရှိဘူးဆိုရင်ကျွန်တော်တို့အပြစ်သားတွေဖြစ်ကြမှာ။ဘာဖြစ်လို့အပြစ်သားတွေဖြစ်ကြတယ်လို့ဂျာစာကပြောတယ်လေဆိုရင်ဖယားသခင်ရဲ့ပြည့်တဲ့ရာတကောမှမလွဲတဲ့လိုက်နိုင်တဲ့လူတရားမှမရှိဘူး။ဓမ္မဟောင်းကျမ်းထဲမှာဖယားသခင်ကပညာတော်တွေပေးထားတာရှိပါလေကျွန်တော်တို့အစ်တားထဲမှာအဲ့ဒီပညာတော်၁၀ပါးတရားတော်တော့
မစင်းစားနဲ့အောင်ပြည့်ရလို့ဆယ်ပါးကောင်ကျွန်တော်တို့မလိုက်နိုင်ဘူးနော်ပြည့်ရလို့ဆယ်ပါးကောင်းလုံးလိုက်နိုင်တဲ့ကျွန်တော်တို့မရှိဘူးမတည်တဲ့အချိန်မှလည်းကျွန်တော်တို့ပြင်ပါတာရှိတယ်အဲ့ဒါကြောင့်ကျန်းစာကပြည့်ရလို့တစ်ခုလွဲသွားလို့ရှိရင်ချိန်ချင်းခါတယ်ခံရတယ်ချိန်ချင်းဆိုတာကပါလေအပြစ်တရားတော့တင်ချင်းကိုဆိုလို့ချင်တာဖြစ်တယ်တရားဟောရာကျအခန်းကြီး28အငယ်26တရားဟောရာကျအခန်းကြီး28အငယ်26ကိုကျွန်တော်ကြည့်တဲ့အခါမှာဤပြည့်ညက်တရားစကားတို့ကိုအမဲမကျင့်သောသူသည်အမင်္ဂလာရှိစေတည်းဟုကြည်ရင်လူပေါင်းတို့ကအာမင်လို့ဝတ်ခံကြတယ်အေးဒီလာလူမျိုးတွေချင်းမှာဘုရားသခင်ကမောရှိကိုတုံ့ပြုပြီးတော့ပြည့်ညက်တရားပြန်ပေးတယ်အာဒါနဲ့ဧဝအဲ့တဲ့ဥယျာဉ်မှာဘုရားသခင်ကပြည့်ရတော့ပေးတယ်ပေါ့ဘုရားသခင်ကပြည့်ရတော့ပြန်ပေးတယ်အာဒီဣတိလာလူမျိုးတွေရဲ့တက်တာတွေမှာအဲ့ဒါကိုမောရှိကဖတ်ပေးတဲ့အခါမှာဒီပြည့်ရတဲ့ရာအမြဲမကျင့်ဆိုတာကတကူးမှမကျင့်ပုံမှန်မကျင့်ပဲနဲ့နေတဲ့လူဟာကျင့်ချင်းခံရပါစေလို့ပြောတဲ့အခါမှာပရိသတ်တွေကသဘောကိုတူပြီးတော့အာမင်လို့ပြောကြတယ်ဆိုလိုချင်တာကဖယားခင်ရဲ့ပညာတရားပေးတဲ့အရာအားလုံးတစ်ခုမှမလွဲအောင်ကျင့်နိုင်လေဆိုရင်ဖောက်မှချင်းကိုရောက်မယ်လို့ဆိုလိုချင်တာဖြစ်တယ်။ဒါပေမဲ့ဖယားခင်ပေးတဲ့ပညာတရားတစ်ခုမှမလွဲဘဲနဲ့ကျင့်နိုင်တယ်လို့ရှိမရှိဘူး။အဲ့ဒါကြောင့်ကျန်းစာကပြောတာရောမခန့်ချီတုံးတယ်ဆင်းမှာဖြောက်မှတော့တရားမရှိဘူး။ဒီပညာတရားအားလုံးကိုကျင့်နိုင်တယ်တစ်ခုမှမလွဲဘဲနဲ့ကျင့်လိုက်လေဆိုရင်ဖြောင့်မချေကိုရောက်မယ်ဆက်ကျွန်တော်သိရတယ်။ဒါပေမဲ့တရားမှမကျင့်နိုင်တဲ့ခါကျတော့ကျန်းစာကလည်းဖြောင့်မတဲ့လူမရှိဘူးလို့ကျွန်တော်ပြောတာဖြစ်တယ်။ဖြောင့်မတဲ့လူမရှိအောင်ဘုရားသခင်ကကျွန်တော်ကိုဖန်ဆင်းတာမဟုတ်ဘူး။ဘုရားသခင်ကျွန်တော်ကိုဖန်ဆင်းတာကအားလုံးဖြောင့်မချင်းနဲ့ဖန်ဆင်းထားတာဖြစ်တယ်။ကျွန်တော်ရဲ့စိတ်နှလုံးထဲမှာဖြောင့်မချင်းအတက်တာနော်တန်ရှင်းချင်းအစိတ်နှလုံးကဖယားခင်ရဲ့လိုဖန်ဆင်းတာမတည်ဆုံးတော့မတည်အောင်ထာဝရတန်ရှင်းအောင်ဖယားခင်ကဖန်ဆင်းတာတန်ရှင်းချင်းအတက်တာဝမ်းမြောက်ချင်းအတက်တာဖယားခင်ရဲ့မေတ္တာဟာရပွင့်ချင်းအတက်တာဖြောင့်မချင်းအတက်တာနဲ့ဖယားခင်ကကျွန်တော်တို့ကိုဖန်ဆင်းတာဒါပေမဲ့ချမ်းသာမှာဖြောင့်မတော်တို့တရားမှမရှိဘူးကျွန်တော်တို့ကဖယားရဲ့ပြည့်ညက်တရားမလိုက်နိုင်ဘူးအဲ့ဒါဆိုရင်ဖြောက်မတဲ့လူတရားမှမရှိဘူးဆိုရင်ကျွန်တော်တို့အားလုံးဆုံးသွားတဲ့အခါမှာငရဲပြီးသွားကြမှာမဟုတ်ဘူးလားကျွန်တော်တို့တည်ဆုံးသွားမယ်ကျွန်တော်တို့သွားမယ့်လမ်းကပါလေဆုံးသွားလို့ရှိရင်ငရဲပြီးပဲထာဝရဆင်းရဲခြင်းငရဲပြီးတော့သွားရမယ့်လူတွေဖြစ်ကြတယ်စဉ်းစားကြည့်လားကျွန်တော်တို့ Sunday School မှာတရားနဲ့တရားပြီးကြတယ်ဒီဘယ်လိုကတိချင်းရတာအစ်တော်ကကျွန်တော်အတွက်သင်ခံပြီးတော့အာတို့အဲ့ဒါကြောင့်ကျွန်တော်ကကတိချင်းရတာဖြစ်တယ်ကျွန်တော်တို့နားတယ်တော့ဖြစ်တယ်ဒါပေမဲ့အင်းစိတ်မိတ်ဆွေစဉ်းစားလို့ကျွန်တော်ကျမဟာစမ်းစာအပြင်ကြည့်မယ်ဆိုရင်ထာဝရငရေရောက်မယ်လို့ဖြစ်တယ်ပြည့်သားလို့ဖြစ်တယ်ကျွန်တော်တို့ကပြည့်ညက်တရားမလိုက်နိုင်ဘူးဒါပေမဲ့ဒီမှာကျွန်တော်တခုပြောချင်တယ်မိတ်ဆွေရဲ့ကျွန်တော်ဟာအဲ့ဖယားတကယ်ကြီးပေးထားတဲ့ပြည့်ရတကူလေးတော့မလွယ်ပဲမလိုက်နိုင်ဘူးအပြစ်သားတွေဖြစ်ကြတယ်မလိုက်နိုင်တော့လည်းပဲကျွန်တော်တို့အားလုံးဟာထာဝရအသက်ရှင်ဖို့ဖယားတကယ်ကအရင်တော့ကျွန်တော်တို့ကိုအစတူကဖန်ဆင်းတယ်လို့ဖြစ်နိုင်အောင်ဖယားတကယ်သူကိုယ်တိုင်ကသူ့ရဲ့ကျေးဇူးတော်အားဖြင့်ခရစ်တော်ကိုကျွန်တော်တို့ကိုပေးလိုက်တာဖြစ်တယ်ကျွန်တော်တို့မလိုက်နိုင်တဲ့အရာတွေအားလုံးကိုခရစ်တော်ကအကုန်လုံးကျွန်တော်တို့ကိုစားတော့အော်လိုက်ပြီးတာဖြစ်တယ်ဟာလေလုယာခရစ်တော်ကြောင့်မိတ်ဆွေနဲ့ကျွန်တော်ဟာဖြောင့်မခြင်းဖြောင့်မတော်လို့ဆိုပြီးတော့ခေါ်ချင်းခါရတာဖြစ်တယ်ကျွန်တော်တို့ရဲ့ကြက်အားဖြင့်ကြည့်မယ်ဆိုရင်ဒီပင်းရတရားကကိုမှမလွဲဘဲနဲ့ကြည့်နိုင်တယ်လို့တရားမှမရှိဘူးသို့တော်လည်းခရစ်တော်ကကျွန်တော်တို့ရဲ့အတွက်ကျွန်တော်တို့ရဲ့တက်တာအတွက်ဒီပင်းရတရားအားလို့ကိုယ်ကလာချင်ပြတာဖြစ်တယ်အဲ့ဒါကြောင့်ခရစ်တော်ကပြောတယ်ရှင်မတဲ့ခန်းချင်းကအငယ်18မှာပဂတိချအနာတိချများကိုပယ်ဖြစ်ပယ်ချင်းကငါလာတယ်မဟုတ်ဘူးငါလာတယ်လို့မထင်နဲ့
ခရစ်တော်ကပြောတယ်ပြစ်ပေခြင်းငါလာတာမဟုတ်ဘူးပြီးဆုံးစင်ခြင်းကလာလာတယ်လို့ချက်သာပြောခရစ်တော်ကပြောတယ်ဒီပြည့်ရဲ့တရားရာလို့ကိုပြင်ဖြတ်ဖို့ကျွန်တော်တို့ကမဟုတ်ဘူးပြီးဆုံးစင်ဘူးဘာဖြစ်လို့လဲကျွန်တော်တို့ကမပြည့်ဆုံးစင်နိုင်တာကျွန်တော်တို့ကမလိုက်နိုင်ဘူးလေကျွန်တော်တို့ကမလိုက်နိုင်တဲ့အခါကျတော့လိုက်နိုင်တဲ့ခရစ်တော်ကျွန်တော်တို့ရဲ့အားလုံးကိုစာဖျားသခင်ကသူ့ရဲ့ကြီးစိုးတော်တတ်တော်ကြောင့်ကျွန်တော်တို့ကိုပေးတာဖြစ်တယ်ဟာလေလုယာခရစ်တော်ကြောင့်ကျွန်တော်တို့ဖြောင့်ခြင်းဆိုတာရောက်လာတာဖြစ်တယ်အဲ့ဒါကြောင့်ဂလာတိအခန်းကြီးနှစ်အငယ်၁၄၁၅ကိုကြည့်မယ်ဆိုရင်လူတို့သည်ပြည့်ရတရား၏အကျင့်အာဖြင့်ဖြောင့်မရဘူးမရောဒီပြည့်တရားကိုလိုက်ရောချာကြင့်ချင်အားဖြင့်ဖြောင့်မချင်းတို့ရောက်နေဆိုရင်တရားမှမတတ်နိုင်ဘူးတဲ့ယူဒလူမျိုးကထူးဆန်းကြပါလေ။ဘာဖြစ်လို့လဲ?ယောက်ျားလေးမွေးတဲ့ခါမှာသူတို့ရဲ့ယူဒယူဒရဲ့နေအရာ circumcision တို့လို့ရတယ်နော်။ circumcision ဆိုတော့ကျွန်တော်ဘယ်လိုပြောလဲ?အည်ပြားလေးချင်းခါရတယ်။တရားမကလို့တခြားဟာတွေယူလို့မျိုးတွေကမျိုးဘီလိုဒီလိုကအပြစ်သားတွေနဲ့ထမင်းတွေပါစားကြတာလေသူတို့ကလည်းသူတို့ဒီပြည့်တရားကိုလိုက်နိုင်နေဆိုပြီးထင်ကြပြီးတော့ဖြတ်မှတ်တဲ့လူတို့ဒီဖရစီတွေကထင်ကြဖြစ်တယ်ကျမ်းစာမှာတွေ့ရတာတခုလေးဖြတ်တာနဲ့ကျင့်ချင်းခံရမယ်လို့ကျမ်းစာပြောတယ်ကျင့်ချင်းခံရတဲ့ကအပြစ်သားဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကူစားကျွန်တော်တို့ကမလိုက်နိုင်တော့တဲ့ကျွန်တော်တို့ရဲ့ကူစားလိုက်ပေးနိုင်တဲ့ခရစ်တော်ကျွန်တော်တို့အတွက်ဆင်းတယ်အဲ့ဒီခရစ်တော်ကိုကျွန်တော်တို့ကယုံကြည်ခြင်းဖြစ်ခရစ်တော်ကိုယုံကြည်လက်ခံလိုက်တဲ့အခါမှာဘုရားသခင်ရဲ့ရှေ့မှာကြည်အားဖြင့်ကြောင်းအချင်းမရတဲ့ဟာကိုကျွန်တော်တို့ရဲ့ယုံကြည်လိုက်တာနဲ့ဖြောင့်မချင်းကိုရောက်လာဖြစ်တယ်ခရစ်တော်ကိုယုံကြည်လိုက်တာနဲ့ကျွန်တော်တို့ကဖြောင့်မချင်းကိုရောက်လာဖြစ်တယ်အဲ့ဒါစိတ်ထဲမှာကျွန်တော်ထားစေခြင်းကျွန်တော်တို့ရအလုပ်ကောင်းအကျင့်ကောင်းကျင့်တာနဲ့ချက်မှချင်းတို့ရောက်တာမဟုတ်ဘူးခရစ်တော်ရဲ့ကျွန်တော်ကိုစားတော်ကုန်းလို့လုပ်ပေးလိုက်တဲ့အတွက်ကြောင့်ကျွန်တော်ဟာချက်မှချင်းတို့ရောက်တယ်ဆိုတော့မင်းစရာခရစ်တော်ကြောင့်ဘုရားရဲ့ရှေ့မှာဖြောင့်မတော်မိသားသမီးတွေဖြစ်လာပြီအခုခရစ်တော်ကိုယုံကြည်လိုက်တာနဲ့မင်းစရာထာဝရသက်ရှင်တဲ့သူဖြစ်လာတယ်အာမင်မိတ်ဆွေကခရစ်တော်ရဲ့ပြည့်စုံခြင်းကြောင့်ဖယားတင်ကမိတ်ဆွေကိုကြည့်တဲ့အခါမှာမိတ်ဆွေရဲ့ဒီအပြစ်တရားနော်မဖြောင့်မတဲ့အရာတွေမတွေ့တော့ခရစ်တော်ရဲ့ဖြောင့်မခြင်းကိုသာဖယားတင်ကမြင်တော့တယ်အာမင်အဲ့ဒါကိုလက်ခံလိုက်လို့ရှိရင်မင်္ဂလာရှိတော်သူကျမ်းစာကကျွန်တော်တို့ပြောတယ်အာမင်အဲ့ဒီခရစ်တော်မိတ်ဆွေတက်တာမယုံကြည်ဘူးမှာအဲ့ဒီခရစ်တော်မိတ်ဆွေရဲ့တက်တာမရှိဘူးမှာတင်ရတကယ်တကယ်စဉ်းစားကြည့်ကျွန်တော်တို့အကျင့်အားဖြင့်ဖြောင့်မချင်းတို့ရမယ်ဆိုရင်တရားမှမလိုက်ဘူးကျွန်တော်တို့ရဲ့ကိုယ်စားခရစ်တော်ကအကုန်လုံးလိုက်ပြီးတာဖြစ်တယ်ခရစ်တော်ကအကုန်လုံးလိုက်ပြီးတော့ခရစ်တော်ရဲ့ဖြောင့်မချင်းအားဖြင့်ကျွန်တော်တို့ကိုဖုံးပေးလိုက်တယ်ခရစ်တော်ကိုကျွန်တော်တို့ကယုံကြည်အားခရစ်တော်ကျွန်တော်အတွက်တည်းအသေးခံတယ်ခရစ်တော်အတွက်ခရစ်တော်ကကျွန်တော်အတွက်ကျွန်တော်မလိုက်နိုင်တဲ့အရာလို့တော်လုံးပြီးတယ်ကျွန်တော်တို့ယုံကြည်လက်ခံလိုက်တဲ့ဘုရားသခင်ကကျွန်တော်တို့ရဲ့ပြည့်တယ်ကိုမမြင်တော့ပဲနဲ့ခရစ်တော်ရဲ့အသွေးတော်ကိုကြည့်ပြီးတော့ခရစ်တော်ရဲ့ဖြောင့်မခြင်းကိုပဲကျွန်တော်တို့ရဲ့သက်သာမှာကြည့်ပြီးတော့ကျွန်တော်တို့ဟာဘုရားသခင်ကဖြောင့်မတော်လာရဲ့အမည်ကိုထုတ်တယ်ထုတ်ချင်တဲ့ကျွန်တော်လည်းဖြစ်တယ်ဖြောင့်မတော်သူတွေဖြစ်တယ်ဆိုရင်เนาะကျွန်တော်တို့ကြားစာမှာမတွေ့လဲဆိုတော့ရှင်မတဲ့အခန်းကြီး25အငယ်26ကိုတစ်ချက်လေးကြည့်ရအောင်လို့ဆိုရတယ်မိတ်ဆွေနဲ့ကျွန်တော်ဟာခရစ်တော်ရဲ့ချောက်မှချင်းရပြီခရစ်တော်ကကျွန်တော်တို့အတွက်လုပ်ပြီးပြီအကုန်လုံးပြည့်စုံပြီဆိုရင်ရှင်မတဲ့ကပါပြောလဲချောက်မှတော်သူတို့မူကားသာရအသက်ရှင်ရာတို့၎င်းတွားရကြတန်းဘုမိတော်မူပြီချောက်မှတော်သူတွေဟာသာရအသက်ရှင်ခြင်းတို့တွားကြလိမ့်မယ်ဆိုကြဆရာပြောတယ်ယောမခန်းကြီးချောင်းနဲ့အစ်စ်သုံးပါတော့အပြစ်တရားရဲ့ခါကတော့တည်ခြင်းကျွန်တော်တို့ဟာတည်ခြင်းတော့ရောက်ကြမယ်လို့ဖြစ်တယ်။သို့တော်လည်းခရစ်တော်ရဲ့ပြေ
ိဆုံမအလုပ်ကျွန်တော်တို့ကိုစလုပ်ပြီးတဲ့အတွက်ကြောင့်ကျွန်တော်တို့ဟာဘုရားခင်ရဲ့ရှေ့မှာဖြောင့်မတော်သူတွေဖြစ်ကြတယ်။အဲ့ဒီဖြောင့်မတော်သူမိတ်ဆွေနော်အဲ့ဒီဖြောင့်မခြင်းဟာကျွန်တော်ကျမယုံကြည်ခြင်းခရစ်တော်ကိုလက်ခံယုံကြည်တာမျိုးဖြစ်တယ်။တကယ် practically ဘာလို့ဘာမှမလုပ်စိတ်ထဲမှာခရစ်တော်ကကျွန်တော်အတွက်ပေးလိုက်ပြီးပြီ။ခရစ်တော်ကိုကျွန်တော်လက်ခံတယ်ခရစ်တော်ကိုကျွန်တော်ယုံကြည်လိုက်တယ်ဆိုရင်ဒီခန္ဓာကိုယ်ဟာတည်တော်လည်းပဲကျွန်တော်ရဲ့ဝိညာဉ်ဟာထာဝရအသက်ရှင်မှာဖြစ်ပါတယ်ဆိုတာမိတ်ဆွေတဲ့မှာတို့ကြည့်ချင်းရှိတယ်အဲ့ဒီခရစ်တော်ကိုမိတ်ဆွေလက်ခံပြီးလားခရစ်တော်ကိုလက်ခံပြီးဆိုရင်မိတ်ဆွေဟာအလျှောက်မှတ်တော်သူဖြစ်ပြီးတော့ထာဝရအသက်ရှင်နဲ့ဖခင်ရဲ့သားသမီးတွေဖြစ်ကြတယ်ဆိုတာဒီညကျွန်တော်နိုင်ရတိုက်တွန်းချင်ပါတယ်ရောက်တိုင်းအတွက်ဘုရားရှင်ကောင်းချီးပေးပါစေအာမင်